တော့နောက်ဆုံးအနှစ်ချုပ်နေနဲ့ဘာအနေနဲ့မေးလို့ရတဲ့ Facebook community ရှိတယ်မြန်မာနိုင်ငံမှာဆိုလို့ရှိရင် braces are beautiful ဆိုပြီးတော့ဒီ page နှစ်ခုရှိရပေါ့နော်အဲ့ဒီမှာကိုယ့်ရဲ့အခက်အခဲတွေတော့ညှိတဲ့လားမညှိတဲ့ဘူးလားညှိရင်ပဲဆရာဝန်ရွေးတယ်လဲဆရာဝန်ရဲ့ review တွေစေကန်းရဲ့ review တွေပြီးရင်ဖြုတ်ခါနေရင်ရောဘာလို့သေးလဲကြည့်ပေးကြပါအောင်ဒါမှဒီမှာဆိုလို့ရှိရင်ဒီ community ကအရင်အထောက်အကူဖြစ်တယ်ပေါ့နော်ဒေတာလေးလည်းပြကြတယ်ဒါပေမဲ့ promotion စနစ်ဟာတွေကိုတော့ကြော်သွားပါတော့အဲ့တော့ဒီ community မှာကိုယ့်ရဲ့အခက်အခဲတွေကြုံလာရမယ့် brace journey မှာဖြစ်နိုင်တဲ့ဟာလေးတွေတိုင်နေလို့ရတယ်အဲ့တော့ brace တက်ပြီဆိုပါဆိုတက်ပြီဆိုလို့ရှိရင်တော့ညှော်မှန်းထားရမယ့်အချက်လေးတွေပြောပြမယ်နားတယ်ဒါပေမဲ့ pain level ကတယောက်နဲ့တယောက်မတူဘူးကျမဆိုမနာတဲ့စီမှာပါတယ်အဲ့တဲ့ခါကျတော့ကျမဆိုလို့ရှိရင် brace တက်ပြီးတော့လည်းစားလို့ရတယ်သူများတွေဆိုလို့ရှိရင်ဆန်ပြုတ်ဝယ်သားရတဲ့နေထိုင်ရှိတယ်ကျမဆိုလို့ရှိရင်ခဏန်းလဲကြိုက်တာပဲအကုန်စားတယ်ဘာမှမဖြစ်ဘူးเนาะဘာမှမဖြစ်ဘူးဆိုပေမဲ့ပြုတ်သွားရတော့ရှိတာပေါ့နော်အဲ့တော့ pain level ကတယောက်နဲ့တယောက်မတူဘူးဒါပေမဲ့နာမှာတော့ရှိတယ်ပေါ့နော်အဲ့ဒါတခုရှိမှပြီးရင်ရုပ်ဆိုးလာတယ်လို့ခံစားရမယ်ဒီပချောင်တွေကကျလာတာပေါ့နော်ဒါပေမဲ့ brace ဖြုတ်ပြီးတော့ပြန်ပြီးတော့မှပြည့်သွားလိမ့်မယ်ပေါ့နော်အဲ့တော့ဒီရုပ်ဆိုးလာနိုင်တယ်ဆိုတော့ဟာမျိုးရှိရဲဒါပေမဲ့ပြီးရင်ပြန်ပြီးတော့ဆင်ပြေသွားလိမ့်မယ်အဲ့တော့အနည်းဆုံးနေနေကတော့ဒါပဲပေါ့နော်ထပ်ပြီးတော့သိချင်တာရှိရင်လည်းမေးကြလို့ရတယ်လူတိုင်းကသူတို့အတွက် brace journey ကအရေးကြီးတဲ့အတွက်ကြောင့်မို့လို့လူတိုင်းကိုလိုချင်တဲ့ရလဒ်ကိုရပါစေလို့ပြောရင်းနဲ့တက်တာ